အားလုံးပဲမင်္ဂလာပါသစ္စာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာမျှဝေပေးမှာကတော့ကျွန်တော်တို့ရဲ့ Facebook မှာကျွန်တော်တို့ real ပို့တင်တဲ့နေ real ပို့တင်တဲ့နေကိုကျွန်တော်ဒီနေ့မှာမျှဝေပေးမှာဖြစ်ပါတယ်ဒီနေ့လေးရဆိုလို့ရှိရင်ကျွန်တော်ဒီ Facebook ကနေပြီးတော့အခါတိုင်းကျွန်တော်တို့ပို့တင်တဲ့နေနဲ့မတူပဲねကျွန်တော်တို့ဒီမှာပေါ့နော်အခုဒီမှာဒီမှာတင်ထားတဲ့ပို့တဲ့လူမျိုးပေါ့နော်ကျွန်တော် YouTube မှာဆိုရင်တော့ကျွန်တော် short video လို့ပုံစံမျိုးလေးတွေပေါ့ကျွန်တော် Facebook မှာလည်း video ရယ်ဆိုပြီးတော့ကျွန်တော်ပို့တင်လို့ရပါတယ်ကျွန်တော်ဒီနည်းပညာလေးကိုကျွန်တော်ပြုလုပ်ဖို့အတွက်ကျွန်တော်မလုပ်ရမယ်ဆိုတော့ကျွန်တော် Facebook မိတ်ဆွေတို့ရဲ့ဖုန်းထဲမှာရှိတဲ့ Facebook icon လေးကိုဖွင့်လိုက်ပါ Facebook ကိုဖွင့်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီ Facebook ရဲ့အပေါ်မှာပေါ့နော်အပေါ်ထိပ်ဆုံးမှာကျွန်တော်ဒီမှာရူရဲဆိုတာရှိပါတယ်ဗီဒီယိုအိုင်ကွန်လေးနဲ့ပေါ့နော်ကျွန်တော်အားလေးကိုကျွန်တော်ပို့မတင်ခင်မှာကျွန်တော်ရူရဲပို့ဆိုတာဘယ်လိုမျိုးလဲဆိုတာကိုကျွန်တော်တစ်ချက်ကြည့်အောင်ကျွန်တော်ဒီမှာကိုကရူရဲပို့ကိုကျွန်တော်ဒီခရီးလုပ်မယ်ဆိုလို့ရှိရင်ဒီနေရာနေပြီးတော့ဒီကျွန်တော်မြားပြတာတဲ့နေရာလေးပေါ့နော်အဲ့နေရာလေးကနေပြီးတော့နှိပ်ပြီးတော့လဲကျွန်တော်ခရီးရူရဲပို့လုပ်လို့ရပါတယ်ကျွန်တော်ဒီဘက်ဘီနဲ့မှာတော့ကျွန်တော်ဒီမှာ real ပို့တင်ထားတဲ့ short video လေးတွေပဲဖြစ်ပါတယ်ကျွန်တော်ဒါတွေကတော့ဒါ real ပို့လေးတွေပဲဖြစ်ပါတယ်ကျွန်တော်ကအဲ့လိုမျိုး real ပို့ဘယ်လိုတင်မလဲဆိုတော့ကျွန်တော်တို့ဒီကျွန်တော်ပြထားတဲ့ဒီကျွန်တော်ဝိုင်းပြထားတဲ့ဒီအပေါင်းလေးနဲ့ပေါ့နော်အဲ့နေရာလေးကိုနှိပ်ပြီးတော့ကျွန်တော်ပို့တင်နေရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်ဒီအပေါ်နာက video icon လေးနဲ့ real ဆိုတဲ့ဒီနေရာလေးပေါ့နော်ကျွန်တော်ဝိုင်းပြထားတဲ့နေရာလေးအဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါကျွန်တော်တို့ဒီနေရာရောက်လာပြီဆိုရင်တော့ကျွန်တော်တို့ဗီဒီယိုပေါ့နော်ဗီဒီယိုရိုက်ပြီးတော့လဲကျွန်တော်ထည့်လို့ရတယ်ဒါမှမဟုတ်လို့ရှင်ကျွန်တော်ဒီပေါ့နော်ဒီအောက်နာကဒီကျွန်တော်ဝိုင်းပြထားတဲ့နေရာလေးကိုနှိပ်ပြီးတော့လဲကျွန်တော်တို့ဓာတ်ပုံပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ကို့ဖုန်းထဲမှာရှိတဲ့ဗီဒီယိုဖိုင်လေးတွေပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ပို့တင်လို့ရတယ်ကျွန်တော်ကဒီဖုန်းထဲမှာရှိတဲ့ဒီဗီဒီယိုဖိုင်လေးတစ်ခုနဲ့ကျွန်တော်တင်ပြမှာဖြစ်ပါတယ်ဒီနေရာမှာကိုတင်ခြင်းနဲ့ဗီဒီယိုဖိုင်ကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကအခုလိုမျိုးလေးပေါ့နော်သူဒီနေရာမှာပေါ်လာမှာဖြစ်ပါတယ်ကျွန်တော်ကဒီနေရာမှာဟိုဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ဒီမှာတန်စင်လေးတွေပေါ့နော်တန်စင်လေးတွေကိုကျွန်တော်ထပ်ပြီးတော့ထည့်ခြင်းနဲ့ဆိုရင်လည်းရတယ်ဒါမှမဟုတ်လို့ကျွန်တော်ကဒီမှာစတေကာလေးထည့်ခြင်းနဲ့ဆိုရင်လည်းဒီအောင်နာမှာစတေကာပေါ့နော်သူပြတာလည်းအိန္ဒိယလေးကိုနှိပ်ပြီးတော့လဲကျွန်တော်ဒီမှာစတေကာပုံလေးတွေကိုကျွန်တော်ထည့်ပြီးတော့လဲကျွန်တော်ပြုလုပ်လို့ရပါတယ်ကျွန်တော်ကတော့ဒီနေရာမှာစတေကာတွေမထည့်ပြတော့ဘူးပေါ့နော်ပြီးလို့ရှိရင်ကိုပြုလုပ်မဲ့ဗီဒီယိုဖိုင်ရဲ့ဗီဒီယိုအတိုရှိကိုလဲကျွန်တော်ဒီမှာတင်းလုပ်ပြီးတော့လဲကျွန်တော်ဖြတ်ထုတ်လို့ရပါတယ်ကျွန်တော်ကဒီနေရာမှာကိုတင်မဲ့ဗီဒီယိုဖိုင်လေးမှာကျွန်တော်ကစာလေးတွေရေးထည့်ခြင်းနဲ့ဆိုရင်တော့ကျွန်တော်ဒီဘက်ဒီနေရာကတက်ဆိုတဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးွားရင်တော့ဒီမှာကိုရေးခြင်းနဲ့စာလေးကိုတစ်ချက်ရေးထည့်လိုက်ပါကျွန်တော်ဒီမှာစာလုံးကိုကျွန်တော်ကာလာချင်းခြင်းနဲ့ဆိုရင်ဒါလေးကိုနှိပ်လိုက်ပါတော့အဲ့ဒါလေးကိုနှိပ်ပြီးတော့လဲဒီမှာစာလုံးကိုကိုကြိုက်တဲ့ကာလာချင်းလို့ရပါတယ်ပြီးရင်တော့ကျွန်တော်ဒီနေရာကဒီဒန်းဆိုတဲ့နေရာကိုနှိပ်ရမှာဖြစ်ပါတယ်ဒီနေရာမှာလည်းကိုရေးခြင်းတဲ့စာကိုကိုရေးထည့်ရလို့ရပါတယ်ကိုရေးခြင်းတဲ့စာပြီးတော့ကိုထားခြင်းတဲ့စာလုံးရဲ့ကာလာတွေအလုံးချင်းပြီးသွားပြီဆိုရင်တော့ဒီဘောနာကဒန်းဆိုတဲ့နေရာလေးကိုနှိပ်လိုက်ပါဒါဆိုရင်ဒီနေရာမှာဒီမင်္ဂလာပါဆိုတဲ့စာလုံးလေးကအခုလိုမျိုးပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့ဒီစာလုံးလေးကိုကမလိုချင်ဘူးဆိုလို့ရှိရင်တော့စာလုံးလေးပါတယ်ထပ်မထည့်ချင်ဘူးဆိုရင်တော့စာလုံးကိုလက်နဲ့ဖိနှိပ်ပြီးတော့ဒီအောက်နာကအမှိုက်ပုံလေးတွေကိုထည့်လိုက်ပါပြီးရင်တော့ကျွန်တော်တို့ကဒီမှာဒီအောက်နာကနှိပ်ဆွတဲ့နေရာလေးကိုနှိပ်ပြီးတော့ရှင်းဆက်သွားမှာဖြစ်ပါတယ်အဲ့နှိပ်ဆွတဲ့နေရာကိုနှိပ်လိုက်ပါပြီးရင်တော့ဒီလိုလေးပေါ်လာပြီဆိုရင်ကျွန်တော်တို့ဒီမှာကိုတင်တဲ့ပို့ကိုတကယ်ချင်းနေမြင်စေချင်တာလားဒါမှမဟုတ်ရင်မိသူမစုမြင်အောင်ပြုလုပ်မှာလားအဲ့လိုမျိုးသတ်မှတ်လို့ရပါတယ်အဲ့ကျွန်တော်ဝိုင်းပြထားတဲ့နေရာလေးကိုတစ်ချက်နှိပ်ကြည့်လိုက်ပါပ
ပြီးတော့ဒီမှာကိုယ့်အကောင့်ထဲမှာရှိတဲ့တကယ်ချင်းနေဖြင့်မြင်စီခြင်းနဲ့ဆိုရင်တော့ကျွန်တော်ဝိုင်းပြရတယ်ဖရန့်ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ဒီမှာအဆက်လေးနဲ့အခုလိုမျိုးပေါ်လာမှာဖြစ်ပါတယ်ပြီးတော့ဒီအပေါ်နာကဒီမြားလေးကိုနှိပ်ပြီးတော့ကျွန်တော်နောက်ပြန်သွားမယ်ပြီးတော့ဒီအောက်နာကဒီမှာရှယ်ဝီရယ်ဆိုတဲ့နေရာလေးကိုပေါ့နော်အဲ့ဒါလေးကိုတ
real ပို့လေးကိုဒီမှာအလော့လုပ်နေပြီဖြစ်ပါတယ်ဒီနေရာမှာဗီဒီယိုရှိရင်ရှိသလိုကြာနိုင်ပါတယ်ဒီနေရာမှာကျွန်တော်တို့ပြီးအောင်စောက်ပြရမှာဖြစ်ပါတယ်ကျွန်တော်တို့ဒီလိုလေးပေါ်နေပြီဆိုရင်တော့ကျွန်တော်တို့သူပို့တင်လို့ပြီးတော့มาဖြစ်ပါတယ်ကျွန်တော်ခဏထပ်ပြီးတော့စောက်ပြီးပေါ့เนาะအဲ့လိုမျိုးခဏစောက်ပြီးရင်ကျော်ဒီအောက်နာမှာကျော်တင်လိုက်တဲ့ပို့လေးကလာပြီးတော့အခုလိုမျိုးပေါ်လာมาဖြစ်ပါတယ်ဒီပို့လေးကိုကျွန်တော်တို့ကကြည့်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဒီမှာဒီအောက်နာမှာလည်းဒီအောက်နာမှာလည်းကျွန်တော်တို့ဒီမှာကြည့်လို့ရပါတယ်တကယ်လို့ကျွန်တော်တို့ဒီနေရာနေမကြည့်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအပေါ်နာကဒီမြင်းချောင်းသုံးချောင်းပေါ့နော်မီနူဘားလေးကိုတစ်ချက်နေလိုက်ပါပြီးွားရင်ကိုယ့်ရဲ့အကောင့်တွေကိုကိုဝင်ကြည့်မယ် profile နဲ့ဝင်မယ် profile နဲ့ဝင်ပြီးွားပြီဆိုရင်အပေါ်နာကိုဆွဲတင်လိုက်ပါပေါ်နာဆွဲတင်ပြီးကြည့်မယ်ဆိုရင်ဒီကိုယ့်ရဲ့ profile အောက်မှာတော့ကိုယ့်ရဲ့ wall ထဲမှာတော့ကျွန်တော်တင်လိုက်တဲ့ real ပို့ကိုတွေ့ရမှာမဟုတ်ပါဘူးကျွန်တော်တင်လိုက်တဲ့ real ပို့တွေကိုကိုကကြည့်နေတယ်ဆိုရင်ဒီဗီဒီယိုအိုင်ကွန်လေးနဲ့ real ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်တော့ဒီမှာကိုတင်ထားတဲ့ real ပို့တွေကိုဒီမှာတွေ့ရမှာဖြစ်ပါတယ် real ပို့တစ်ပုတ်တင်ထားရင်ဒီနေရာမှာတစ်ပုတ်ပေါ့နော်နှစ်ပုတ်တင်ထားရင်နှစ်ပုတ်တွေ့ရမှာဖြစ်ပါတယ်စစောကကျွန်တော်တင်လိုက်တဲ့ real ပို့လေးကဒီမှာဒီဘက်ထိနေမှာအခုလိုမျိုးပြနေမှာဖြစ်ပါတယ်အဲ့ real ပို့လေးကိုကိုကဖွင့်ကြည့်ခြင်းနဲ့ဆိုရင်အဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်တော့ဒီမှာကိုတင်လိုက်တဲ့ real ပို့လေးကိုအခုလိုမျိုးကျွန်တော်ပြန်လည်ပြီးတော့ကြည့်ရှုလို့ရမှာဖြစ်ပါတယ်။ဒီမှာ light တွေပါတွေပေးခြင်းနဲ့ဆိုရင်တော့ဒီလက်မှတ်လေးကိုနှိပ်လိုက်ပါတော့။ comment ရေးခြင်းနဲ့ဆိုရင်ဒီမှာ comment ရေးလို့ရပါတယ်။ share ခြင်းနဲ့ဆိုရင်ဒီမှာ share လို့ရပါတယ်။ဒီလောက်ဆိုရင်တော့ကျွန်တော်ရဲ့မိတ်ဆွေများ Facebook မှာ real ပို့တင်တဲ့နေ့ကိုလွယ်လူနဲ့ပြုလုပ်တတ်လိမ့်မယ်လို့ယုံကြည်ပါတယ်။နောက်ကိုလည်းနီးပညာသစ်လေးတွေကိုတင်ဆက်ပေးအောင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube Channel လေးကို Like Share Subscribe လေးတွေနှိပ်ထားပေးဖို့တောင်းဆိုပါရစေ။ကျွန်တော်ရဲ့မိတ်ဆွေများအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။